ားလုံးမင်္ဂလာပါကျွန်တော်တို့ရခိုင်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကိုနရင်းစရာသတင်းဌာနကနေတွန်စားပြနေဆိုပါကျွန်တော်မေယူကျော်ပါဘာလို့လဲဘာလို့ပြရမလဲဥပဒေအရ PA တာဝန်ဒီကိုကြေပွင်စွာမထက်ဆောင်ရတော်လို့ဆိုရည်ရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်စေဘွန်သာယာရီဝင်ဂရီဦးမောင်းအောင်ကိုပြည်နယ်လွှတ်တော်ကစုံစမ်းစိုက်ဆင်းနေပါတယ်။မောင်းတော်မျိုးနဲ့မှာလာလုံးမိုင်းကိုစေခနိုင်လုံးသိမ့်စေရမင်းခပါတယ်။ရခိုင်အခေါ်ပါပရာလို့ခေါ်ရငမုံလုံးရဲ့အခရီအနေလာရှိမှာဇာပိုင်ရှိနေပါလေ။ရခိုင်ပြည်နယ်ဆိုရာဖွေးဝံစေဘွန်တာယာရီဝင်ဂရီဦးမောင်းအောင်ကိုရာထုကနေရဲစစ်နိုင်ဖို့အတွက်ပြည်နယ်လွှတ်တော်ကစုံစမ်းစိုက်ဆင်းနေပါတယ်။ရခိုင်ပြည်နယ်ဆိုရာဖွေးဝံစေဘွန်တာယာရီဝင်ဂရီဦးမောင်းအောင်သောဥပဒေရာ PA တာဝန်တီးကိုကြေပွင်စွာမဆောင်ရော့တဲ့အတွက်နိုင်ငံတော်နဲ့ပြည်သူတို့၏အကျိုးစီးပွားတည်ထိခိုက်နိုင်တာဆုံးရှုံးမှုတွေရှိနေရလို့ပြည်နယ်လွှတ်တော်ကိုယ်စားလှယ်စေခနရောက်လမ်းမထိုးပြီးခဲ့ပြည်နယ်လွှတ်တော်ကိုနိုဝင်ဘာလ29ရက်နေ့ကတောင်းပန်ခဲ့ပါတယ်။ယောင်ကောင်ရခိုင်ပြည်နယ်လွှတ်တော်ကိုယ်စားလှယ်၅ရောက်ပါဝင်ရဒေစုံစင်းစိုက်စစ်ရေးအဖွဲ့ကိုပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးစင်ကျော်လာကလာမဲထိုးပြီးခဲ့ဒီဇင်ဘာလ၅ရက်နေ့ကဖွေးစည်းလိုက်ဆိုပါဒီအဖွဲ့အနေနဲ့ဝင်ဂရီကိုဒီဇင်ဘာလ၆ရက်နေ့မှာစာပြေကိုစိုက်စစ်နေတယ်ဖိုက်ပါတယ်စိုက်စစ်ချရာလက်တွေကိုဒီဇင်ဘာလ၁၉ရက်နေ့မှာပြည်နယ်လွှတ်တော်ဥက္ကဋ္ဌရုံးကိုအစီရင်ခံတောင်းပရာဖို့ဆိုလေးဖိုက်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးခဲ့စေဘွန်သာယာရီဝင်ဂရီဦးမောင်ကိုနရင်းစရာသတင်းဌာနကစားသွေးမိန့်မဲရဲ့အခါမှာသူကဒီကိစ္စကိုဥပဒေ ground error operation လောက်ဖို့လို့ပြောပါတယ်နောက်ပြီးကအခုပိုင်ဆွဲဆွဲချတိသောနိုင်ငံရေးနဲ့ပက်ဆက်နိုင်ရေးလို့လဲဝင်ဂရီကပြောပါရယ်တောင်ကုန်းမြို့နယ်မှာရေဝင်ထန်းအောင်အားနေနေရတဲ့အတော့တရောဥပဒေစိုးမိုးမှုမရှိပေးဖိုင်နေရလို့မြို့ခန့်တီကပြောပါရယ်မြို့ရှင်ကတော့တောင်မြို့အေးစင်းမဖြတ်စီစင်လာရင်မူရီစေဝါဖေးစင်နဲ့နေပြီးတစ်ခုဖြတ်စီချင်ပို့တော်သမီးတွေနောက်ဒါမျိုးတွေတုံးဆွဲဖို့အရင်ကြောက်တယ်ရခိုင်ပြည်နယ်ရှိပါခရိုင်ဝန်ပေါ်မှာတမလို့ဖိုက်တယ်တောင်ကုန်းမြို့ဆိုအခုနောက်ပိုင်း free prompt ခရီးချနေထိုင်သူတီဂရောင်းလူဦးရေဒီလေးမြပြလာနေပါတယ်နောက်ပြီးကတောင်ကုန်းမြို့ဒီဂရီကောလေးလေးရှိနေတဲ့တော့တောက်တူကြောက်သူကြောက်သားဒီလေးတနိုင်ထားတနိုင်တိုးလာနေပါတယ်တောင်ကုန်းမြို့မှာအခုပိုင်းလူဦးရေမြလာနေတဲ့တော့မုန်ခါ pricing တီ5 point နှုံဒီလေးပုံမြလာနေပြီးကညောင်းတီကိုတက်စီပြီးဖို့လုံလောက်တဲ့ read on အမရှိလို့မြို့ခင်တီကပြောပါတယ်သူတပြင်းနေစိန်နဲ့မြကားတို့ဒီရင်တိတ်မှုတွေပေါ့ရင်တိတ်မှုတွေကအရန်ကိုဒီစတဲ့မတမှုနှမှုကအစားဖိတ်နေရတွေ့ရတယ်။နောက်ဖောက်ထွက်မှုတွေကဒီဖောက်ထွက်မှုတွေကလေကျွန်တော်မြန်မာအသေးမပြည့်တဲ့ရှင်တိကိုပြန်လွှတ်ပြီးတဲ့အခါမှာရင်းရှင်တိကနောက်ထပ်နေပြီးဒီခိုးဆိုးလူရင်းမှုတွေကိုထပ်ပြီးကျူးလွန်တွေ့ရတယ်။သူတပည့်ရေရောတို့ရှိပြီးကလူထုနဲ့ပူပေါင်းပြီးအလုံးလုံးလောက်ခါဖို့တက်ဆင်ရနေပြီးအခါအာဏာပိုင်ဖွဲ့စည်းတယ်။နောက်ရာကအုပ်ချုပ်ရေးမှုတွေနဲ့ပူပေါင်းပြီးရအလုံးလုံးလောက်ဆိုရိခါရီတို့ဒါတွေကအများကြီးယူနေတဲ့ခါဖို့လို့ကျွန်တော်သုံးသပ်မိပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကတောင်ကုန်းမြို့နယ်ရေတဲဖွင့်မှုကရတောင်ကုန်းမြို့မှာရေဝင်ထန်းအားအလုံးလောက်ရှိပြီးကဒရဥပဒေစိုးမိုးမှုကလေးထိမ့်ထိမ့်တင်းတင်းဆောင်ရုံးနေဆိုရှိရလို့ပြောပါရယ်အဲမြို့ဦးတိုင်းတာကလက်ရှိရတော့လူကြီးရရွှေကြောင်းလို့သားလဲဒီကဒါအများလာအဲဒုတိယကကျွန်တော်ကဒီကပိတ်ဆို့ရေရောကျွန်တော်ရဲတပ်ဖွဲ့အပိုင်းရတော့နေစဉ်လှည့်ကင်းတော့ကျွန်တော်လည်းပိတ်ဆို့ရှာဖွေခြင်းနေရောဒါကျွန်တော်အနေနဲ့နေရောညာရောဆောင်ရွက်နေပါတယ်လက်ရှိနေထားတော့ကျွန်တော်နေထားတာမူကင်ရောတရားဥပဒေစိုးမိုးမှာကျွန်တော်ကတော့အားသာချင်းရှိတယ်လို့ကျွန်တော်ယူဆပါတယ်။တောင်ကုန်းမြို့ထမှာခိုးမုံလူရဲမုံနဲ့စိုက်ကဲမတော်တဆမှုတိလေစားတိုက်ဆိုစပိုင်ဖိုင်းနေပြီးကမူရင်စီဝါရောင်းဝယ်ဖောက်ကမှုတိလေရှိနေပြီလို့မြို့ခင်တီကပြောပါရယ်။ရေဝန်ထန်းအင်အားလေလူဟာတို့မှန်ရင်ဒါမဲ့ရေဝန်ထန်းအင်အားလူဟာလေဒုတိယတစ်ချက်ပြဖြစ်နေပထမတစ်ချက်တော့ကပြောတဲ့လွန်ကားပိုင်းဆင်ရကိုတာဝန်ကျွမ်းမှုပိုင်းကပထမတစ်ချက်ဒုတိယတစ်ချက်ကရေဝန်ထန်းအင်အားလုံဆောင်မှုကဒီကပြဝမှုကဒုတိယတစ်ချက်ဖြစ်ကြည့်အဓိကကကိုရက်ွက်တိမ်မှာအုပ်ချုပ်တဲ့ပြည်သူလူထုတွေကအုပ်ချုပ်ရေးပိုင်းကလေးတို့ကိုရဲ့ပြည်လက်ဒေသမှာရှိတဲ့ကိုရဲ့လုပ်ပိုင်ခွင့်ပါနာကြီးပါအုပ်ချုပ်ရေးမှုတွေရဲ့လုပ်ပိုင်ခွင့်ကိုပြည်ပြည်ဝဝထမ်းဆောင်ဖို့ဆိုလို့ရှိရင်အကောင်လုံးဘက်ကပြည်ဆောင်လာနိုင်တယ်ဒီမှာနာအောင်လုံလုံလောက်နဲ့ပြည်ဆောင်ဖို့လို့ပြောလို့ရမှာမဟုတ်လူဦးရေတသိန်း4000ကျော်ရှိတဲ့တောင်ကုန်းမြို့နယ်မှာလူအယောက်ခဏရောင်90ကိုရေဝင်ထန်းတယောက်ကျန်းလုံးနဲ့တာဝန်ယူထားရတယ်လို့လေရေမှုကပြောပါတယ်ကျွန်တော်နောက်ခိုင်အောင်ပါကြောက်ဖရုံမျိုးတွေကတနိုင်တပိုင်းရနင်းတူတွေလူတီမှာအခုနောက်ပိုင်းရနင်းအထွားနှုံနေလာစော်ဇာဂရောင်းပါလေကြောက်ဖရုံမျိုးနေမလကျွန်းမွန်ဘောင်နဲ့ရီနင်းတောင်ကြည့်ရတီမှာရီနင်းလာယာတွန့်တီကိုတနိုင်တပိုင်းတူဖို့နေပြီခေဝင်ရဲအတွက်ဖရီရှင်းနေခဲ့ဆိုပါ2003ခုနှစ်ကရနင်းစီစိန်တရက်ကိုခနိုင်ဒရွန်စီလောက်ထောက်ခါကလေးအခုရှိမှာကရတရက်ကိုဒရွန်စီလောက်တောင်မထောပြဲလို့ရီနင်းတူတူတီကပြောပါတယ်အခုတော့မထည့်တယ်လို့ပဲဆက်တူဖို့အခြေအနေကလည်းဒီမှာရေနာစီဈေးနှုန်းကလည်းနေတယ်
ဆယ်လောက်ရမယ့်အချိန်ကလေကုန်ကြဆိုင်ရရတယ်မမြဘူးအခုပဲရိနေရရှိမှုယောနီလာစကားရတောက်ဖူကနေတရုံနိုင်ငံကိုတန်ဖို့ဖို့အတွက်ထုတ်ယူနေရင်ရိနေနဲ့သဘောကဒဲငွေပိုင်လိုင်းစီမံကိန်းကိုဖိုက်တယ်လို့ရိနေတူတူဒီကပြောပါတယ်ဒီခဲဆယ်လေးပိုင်လေးဒီခဲဆယ်လေးကြီးကြောင့်ဒီကအင်္ဂါရောတယ်တပတ်စခုရိနေလေးထုတ်တယ်ခဲဆယ်လေးထုတ်တယ်ကံဒီကအင်္ဂါကုန်ခဲအဲဒီရုပ်ရိပ်ပဲဆိုလ
Pinian itu sama aplikan ini, kerana capai aluti ke uang loan ia barai, jono nak kaya apa? Mangdon bunyi malah lalu main kose kanai long sengsi ramikah barai. Mangdon bunyi capai du ausu pride zero zero naga norung nama, di zaman ngara ninga sengsi mingkazo pride barai, di lalu main tigo, andre prayaun thongtazo mahube, bu apra nalungne salah 80 tema tibrige. Mereka melukis na kuasa zo pray barai. Cepat lu ciri warga di dalam dia, hong rapu lari akama. Masang galu tu kris warga ni, gupan sengsi ramikha zo lepray barai. Mighty tema, jadi mati terasi gile. Tapi caca senai dia lupa zo pray deh lo. Yang di dalam tawen cani re, temro cyclone munga, nering zaratron thana gu pray barai. Mangdo di dalam grandpa mung pray ni re kaga, grandpa thamari sumbu atau lupa zo pray ni re lule cyclone munga pray barai. Rakan kita loga kerja ni lahir bah zaman sini balai. Dekrau rakan kita loga tadi cuka gupan propera thabare. Jangan mian eh depan tu macam orang. Agongsung tu, agongsung tu, agongsung tu di kanza bil loga ada orang tu. Tapi apa lihat mereka orang tu loga ada log. Ikan jangan sura juga jangan orang le. Tu dia wapai orang tu subi. Ini juga dia boh kanza bil dia. Ikan tungku muka mabe jangan orang dah. Kau mana kita sih tu so. Panti bi tu ada hasil tu mana. Ikan Jepun macam mana tu, sudah memang ada tu, akhir akhir sedih ni, pelajar memang akhir akhir sedih ni, tapi ni lupa akhir akhir sedih ni. Orang tu subi kah macam tu, luar sepuh kong. Kong pun dah sebab tu, adik ada dah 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 salut sama. Dah dah tu so, rekod kulu ini berani pergi tu isi main, kain kain mau bawa malay, terus sedih dia lupa sampai aja bah. Dah dah kan macam apa pun ni tu, asyik luar sepuh malu bah. Ya bah, dah dah galih tu ini nama isu lusuh ni sebab tu galih. Propera tu, asyik dia boleh dah zalu elis tu, tu tampak dia dah asyik dia terus sahaja ni ni apa asyik buat sama. Tikhon account tu pun thala buat tu, kau malu lagi tu. Tikhon tu Friday, dah melu tikhon account tu pun Friday buat tu, kau malu lagi. Kau salah tu, dah melu tu. Yang tikhon ribut tu teknik lula, yang teknik tu cenderung pun ani, cenderung pun sahaja yang mesti. Kita sahaja yang ni mesti, bokeh sugile bokeh sahaja yang mesti, kita sugile kita sahaja yang mesti. Cenderung asyik ha, kita sahaja yang mesti di side rumah. Jenaroh ini ini semua kita tahunnya tahu tahunnya jom si, ya betul juga. Mereka ini teknik ini mereka ini luai lah. Di kalau yang tahunnya si tu, yang tahunnya jom ni punya di sila bu si di tu. Wajan apa si di tu? Lepian ni kiri. Zal malalu, zal sahulalu, kau ambil zal sahul mah kau ambil yang dia mereka ini luai lah bu. Okay, kita loga apa bu suki? Kau mana apa bu suki? Apa jual lu di mana? Kau lu di show tu si mana tu tu alung jual masuk tu. Apa jual lu di mana ni? Tersuka ni bi ke, lelamu, ane sesi. Tersuka ni bi ke, fee, saya bawa ku bawa macam apa? Kalau kami kita loga, tu kau ngapu doa cendera dia uli apa itu rumah. Di kalau cendera di, kalau kami kita di mesin kita ni ku monomari anu, pom bi ke, terus itu long di ne, si tu jalur aku, ngurus jalan ninggal aku susu anu tu pom lu sing jama ini apa itu tuan aku lu cendera tuan. Rakan bini lelaki kuasa di mengiri mekuan di go prini suraga seni prelu makrisore ubur di go show power rau deh lo prini lelaki ogota usenjo laga pelai pare. Jumpa brizi kade pade rakan bini lelaki siwe syiram rau ni ma gupan pelai zawa. Rakan bini lelaki kuasa di mengiri mekuan di tega mekuan nasenga kugo prini suraga prekra brige lelaki prempuhu piakwa mudi sini re lo lelaki ogota laga pelai. Yapai pergerakan hari Mei kini go, perniagaan surau paka, asyik main pipo naiso masih reto. Lepas orang pari tercurah di mana, Mei kini mengenai kron season di go, senlet takah rari akhirnya di sini barai.
National Petha Brigade, Rakhine Prini, Sura Puiga, Prini Wangri Tabaga, Ledoga Pibola, Mekwenti Go, Tasaya Tanaga, Prenu Prikraras of Prabrigade, Tanasaya Paga, Pibo Shin, Nakjalo, Agubai Prani Azolo, Provare, Rakhine Prini Fedor, Siwi Tima, Prini Sura Puiwan, Wangri Road Nina, Songzong Ninin Tara Brigade, Ledo Kuzli Rui Sunu Shatigo, Sewan Zal Lalo, Natong Pige Pole, Ledo Okataga, Titan Lavare. Rakhine Brigade Rawla did a creditity, and brand last on a private way so Tima, Rakhine called Papra Lucore, Namuli Pavare. Di Paprago, when you look for a Rakhine got what in Gane Pulu Tazova, Dipa shape pressure the bra pilabo, a new song Nara Lok Gradepare, Zigani Willering and Yugo, a young song, a star cry, Yombrigue, Criteria Sago ni a brigue, Pound, Yanama, Ni Nerabare, Brigama, Topu Pronson Brigue, Zigo Tigo, Rong Sharasova, Di Paprago, Site Gani. Rangoon, Mandalene, Rakhine Prini Don Phaite, Buzi Don, Mondom Ruti Go, Tampo, Rong Sha Phaite Lo, Papra Lungan Lukain Tu Diga Probare, Atu Zapra, Buzi Don Mondone, Mandalene Ruti Ga Awe Miyage Pare, Lukain Shapa Brige, Saron Alorun Mishi Phaini Re, Rakhine Prini Ma, Pripa Thok Khwa Nung Miyana Ni Re Toa, Di Papra Lungan Ma, Agu Nao Paen, Lukta Aan Shapa Ni Re Pratana Tile Shini Vare, Agu Taizan Ne Suga, Lukta Maro Shapa Vare, ฮาลมานานนึงเนี่ยกูมากูมีซะซุบลุเตนเนี่ยเนาะซีเมมมาไปเลยมะอ่ะเขาดูเนี่ยอย่างเขาก็ต้องทําไม่ได้กูอ่ะเข้าตรงนั้นน่ะไปเลยไม่รู้ช่องไงอยู่เหมือนกันอีกูมีซะซุตะเนนซะลุกิดีเหมือนกันเจ้าดิปาปราลงแกมาลุตาอ่าๆชาปะนี่เลยไปนอกแท้ปริกะเลอคาเคตะคูชินิบาติเรงาตะคันเวไลดอตะติ่งจ่ออ่าท้องชิตะกายวุเลตะติ่งจ่อจาดิไข่มาเลยเนี่ยมิวไข่ตะหน้าก็จาดิมึงนะ ไอ้ข้อสมมุติอยู่ก็เดกสิกุเตติเนี่ยสิลิงาติเนี่ยราวิกูก็ตะรามางานราวิตะราวุเลงาตะติ่งตะสิจ๋อก็งาตะสิเสียซะเนี่ยมึงงาตะคันสิก็ตรงๆเนี่ยตรงจ๋าอะกูงาตะคันตะติ่งอยู่มึงเนี่ยอะกูก็ไม่สิบดีปาปราลงแกงกูระไคปินีที่มาไซต์ริมรุกะราอะเมียเกลุเตปริเกไซต์ริมมาปาปราไตปองตะสิจ๋อชินิมาเรจนเราหนองพายออกวะ နေတဲ့ပဲကျွန်တော်တို့နရင်းစရာတရုံဌာနကတွန်စာခါရီရခိုင်အစီအစဉ်ဒီမှာပုံပြီးဆုံးပါပြီ။ဒီအစီအစဉ်ကိုအပတ်စဉ်တလုံးအနေနဲ့မိုးထားခနိုင်နာရီ၅မိနစ်နဲ့ညစာ၉နာရီ၄၅မိနစ်ရို့မှာပုံမှန်ထုတ်လွှင့်ပြနေပါရယ်။စောင့်မျှော်ကြည့်ရှုအပီးခဲ့တဲ့မိဖပြည်သူညင်အကိုမောင်နှမတို့အားလုံးကိုကျေးဇူးအများကြီးတောင်းပါရယ်။နောက်တစ်ပတ်ဒီနေ့ဒီအချိန်မှာလည်းပြန်လို့ဆုံပြခဲ့ပါမယ်